အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဒီဇင်ဘာ29ရက်နေ့က UAE နိုင်ငံဒူဘိုင်းမှာ Globe Soccer Award လို့ခေါ်တဲ့ International အကောင်းဆုံးဘောလုံးသမားဆုကိုချီးမြှင့်ခဲ့တယ်တနစ်တာအတွင်းစွမ်းဆောင်ခဲ့တဲ့စွမ်းဆောင်ရည်တွေကိုကြည့်ပြီးပေးရတဲ့အခါမှာအကောင်းဆုံးဘောလုံးသမားအကောင်းဆုံးနီးပြအကောင်းဆုံးအသင်းနဲ့ပြီးတော့မှ2001ကနေ2020အထိကိုအနှစ်20အတွင်းမှာရာစုနှစ်အကောင်းဆုံးဆုတွေကိုလည်းပေးအပ်ခဲ့တယ်ဆိုတော့ဒူဘိုင်းကပေးရတဲ့အကောင်းဆုံးဆုကိုတော့ဘိုင်မြူနီရဲ့တိုက်စစ်မှု Robert Lewandowski ကရရှိပါတယ် Lewandowski အနေနဲ့ပြီးခဲ့တဲ့ရာသီမှာချန်ပီယံလိဒါမကပြိုင်ပွဲစုံမှာအကောင်းဆုံးစွမ်းဆောင်သလိုသွင်းဂိုးတွေအများကြီးသွင်းနိုင်ခဲ့တဲ့သူဟာနာမည်ကျော် Cristiano Ronaldo နဲ့ Messi တို့ကိုကျော်ပြီးရတယ်ဒါပေမဲ့တချို့ report တွေမှာတော့ဒီဆုကိုပေးသက်တွေမဲပေးရွေးချယ်တာဖြစ်တဲ့အတွက်မဲပေးတဲ့ system နဲ့သွားတဲ့အတွက်ကြောင့်နာမည်ကျော်ကြတဲ့ဘောလုံးသမားတွေကိုပဲအဓိကရွေးချယ်ကြတဲ့အခါ Ronaldo ရတယ်ဆိုပြီးဖော်ပြခဲ့တယ်လို့ Ronaldo ကိုယ်တိုင်ကသူဒီဆုရတာထက် Lewandowski ကိုပေးခဲ့တယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်ထားတယ် officially အကောင်းဆုံးဆုကတော့ Lewandowski ရတာပါအကောင်းဆုံးနီးပြဆုကိုတော့ FIFA ရဲ့ကမ္ဘာအကောင်းဆုံးနီးပြဆုကိုလွှဲချော်ခဲ့တဲ့ Hansi Flick ကရရှိခဲ့ပြီးတော့အကောင်းဆုံးအသင်းဆုကို Bayern Munich အသင်းကရတယ်ဒါအပြင်2001ကနေ2020ခုနှစ်အတွင်းရာစုနှစ်ရဲ့အကောင်းဆုံးဘောလုံးသမားဆုဆိုပြီးတော့ထပ်ပြီးတော့ရွေးချယ်ခဲ့တဲ့အခါမှာ Cristiano Ronaldo ကရရှိခဲ့ပြီးတော့ Manchester City ရဲ့နီးပြဖတ် Guardiola ကရရှိခဲ့တယ်ဒါအပြင် Gerard Piqué နဲ့ Iker Casillas တို့ကဂုဏ်ထူးဆောင်အကောင်းဆုံးဘောလုံးသမားဆုတွေကိုလည်းရရှိခဲ့တယ်ဆိုတော့ဆုတွေကတော့သူတို့အများကြီးပဲပေးတဲ့အထက်မှာပြည်သက်တွေကတော့တချို့ controversial ဖြစ်တယ်ပေါ့ဒီဆုကအမှန်တိုင်းပြောရင်ကျွန်တော်တို့ဘာလွန်တော်ဆုတွေလို့တော့ဂုဏ်သိက္ခာကြီးမားမှုတော့မရှိဘူးဒါပေမဲ့သူ့အတိုင်းတာတစ်ခုနဲ့တော့သူကနာမည်ကြီးတဲ့ဆုနောက်အကောင်းဆုံး agent ဆုကို Jorge Mendes ပေါ့ Ronaldo ရဲ့ agent ကရပြီးတော့ Ronaldo ရဲ့ agent ဟာ21ရာစုရဲ့အကောင်းဆုံး agent ဆုကိုလည်းရရှိခဲ့တယ် Bruno Fernandes ရဲ့အပြောင်းရွှေ့မှာJorge Mendes ပါဝင်ပတ်သက်လို့ဒီပြောင်းရွှေ့ပြီးသွားတာကြော်ကြားတဲ့အပြောင်းရွှေ့တွေကိုသူကသမတ်ပြုလို့ရမှာနာမည်ကြီးတဲ့ကြောင့်သူကဒီရာစုနှစ်ရဲ့အကောင်းဆုံး agent ဆုရတယ်ဒီနေရာမှာတချို့ပြည်သက်တွေအတွက် controversial ဖြစ်တယ်ဘာညာဆိုပြီးပြောထားချင်အဓိက Globe Soccer Award ဆိုတဲ့ဆုက Jorge Mendes ရဲ့လက်ရှိ Juventus နဲ့ Mourinho တို့ De Gea တို့ Ronaldo တို့ရဲ့ agent ဖြစ်တဲ့ Jorge Mendes ရဲ့ပြီးတော့မှ Silva Investment ဆိုတဲ့ company တစ်ခုရဲ့နောက်ထပ်တစ်ခုရဲ့ Arab Marina company တစ်ခုရဲ့သူတို့သုံးခုပေါင်းပြီးတည်ထောင်ပြီးတော့ဒီဆုကိုပေးတာပေါ့ဆိုတော့ Ronaldo ကိုယ်တိုင်က2019ခုနှစ်အတွင်းမှာသူကိုယ်တိုင်ဒီ organization မှာသူက share ပါဝင်ထားတယ် Jorge Mendes ကလည်းတီထောင်သူထဲမှာပါတဲ့အခါမှာသူတို့နှစ်ယောက်အတွက်ပေးတဲ့ဆုဆိုပြီးတော့တချို့ကတော့ဝေဖန်သုံးသပ်တာတွေရှိတယ်သူ့ရဲ့35နှစ်ဆိုတဲ့အသက်အရွယ် age ကလူများကစားမားတွေ35နှစ်မှာမရတာထက်တာသူစွမ်းဆောင်နေတဲ့ကြောင့်ထိုက်တန်နဲ့ရခဲ့တယ်လို့ပြောလို့ရပါတယ်ဒါပေမဲ့နည်းနည်းလေး controversial ဖြစ်တာက2012ခုနှစ်မှာ Leo Messi ကဘောလုံးသမိုင်းတစ်လျှောက်မှာ60ဂိုးသွင်းပြီးတော့အကောင်းဆုံးစင်တန်းပြသတဲ့အချိန်မှာဒီဆုကိုကြတော့ Falcao ကိုပေးလိုက်တာတွေပါကြတော့နည်းနည်းတော့ရုပ်ပြက်တယ်ဒါပေမဲ့ကျန်တာတွေကတော့အမှားအားလုံးကထိုက်တန်တဲ့ဆုပါဒါကြောင့် Cristiano Ronaldo တစ်ဖက်က Robert Lewandowski Hansi Flick နဲ့အားလုံးအတွက် congratulation ပါနောက်တစ်ခုကတော့ Argentina အခြေစိုက်မီဒီယာတစ်ခုနဲ့ပြုလုပ်ခဲ့တဲ့ Messi ကဟိုတနေ့ကအင်တာဗျူးမှာတော့ဖြေကြားခဲ့ရမှာ Cristiano Ronaldo ဟာ LeBron James တို့ Roger Federer တို့ Rafael Nadal တို့လိုအားကစားလောကရဲ့စံထားလောက်တဲ့ကစားသမားတစ်ယောက်ဖြစ်တယ်လို့ဆိုလိုက်ပါတယ်ဘောလုံးလောကမှာတမကအားကစားလောကမှာထင်ရှားကျော်ကြားတဲ့ဘောလုံးသမားတွေကဒီ basketball က LeBron James တို့ tennis က Roger Federer တို့ပြီးတော့မှ Rafael Nadal တို့လိုအဓိကကစားသမားတွေလိုမျိုးတကယ်ကိုစံထားလောက်တဲ့ကစားသမားမျိုးပုံကူမျိုးတယောက်ဖြစ်တယ်ဆိုပြီးတော့ Messi ကအဲ့အင်တာဗျူးမှာချီးကျူးခဲ့တယ်အဲ့အင်တာဗျူးမှာပဲ Messi ကနောက်ထပ်ပြောတာကသူ့ရဲ့အနာဂတ်ဟာရာသီကုန်မှပဲသူဆုံးဖြတ်သွားမယ်လို့ဆိုထားတယ်ဇန်နဝါရီကာလမှာသူ့အနေနဲ့ကြိုက်တဲ့အသင်းနဲ့စပြီးတော့ဆွေးနွေးလို့ရတယ်ဆိုပေမဲ့သူ့ရဲ့အနာဂတ်ကိုရာသီကုန်ကြမှာပဲဆုံးဖြတ်သွားမယ်လို့ဆိုလိုက်ပါတယ် Messi အနေနဲ့တော့ဒီတစ်ပတ်ကံမဲ့ပွဲစဉ်မှာတော့လွဲချုံမဲ့အေဗာနဲ့ပွဲမှာအဓိကဒဏ်ရာပြဿနာရှိတဲ့ကြောင့်ဘာဆိုနာအသင်းကသူ့ကိုလေ့ကျင့်ခန်းမဆင်းဖို့ခွင့်ပြုထားလို့သူကိုယ်တိုင်ကလည်းအဲ့ပွဲကိုလွဲချုံမှာဖြစ်တဲ့အကြောင်းကိုဘာစီလိုနာအသင်းကထုတ်ပြန်ကြေညာထားတာလည်းဖြစ်ပါတယ်မန်ချက်စတာစီးတီးရဲ့နောက်ခံလူ Eric Garcia ကတော့အသင်းကထွက်ခွာဖို့လုပ်တဲ့အချိန်သူ့ကိုခေါ်ခြင်းတဲ့ကလပ်တွေအများကြီးရှိတယ်အထူးဖြင့်ဘာဆိုနာတို့အာဆနယ်တို့အပြင်တခြားထိပ်တန်းကလပ်တွေအလွတ်ပြောင်းရွှေ့ကြီးတဲ့မှာရဖို့ခေါ်နေတဲ့ Juventus တို့အသင်းတွေကလည်းပါတယ်ဒါပေမဲ့ Eric Garcia ရဲ့အနာဂတ်ကတော့အားလုံးသိထားတာက Juventus တို့အာဆနယ်တို့ကိုကြောပြီးတော့သူ့ရဲ့မွေးရဲ့ကလပ်ဖြစ်တဲ့ကက်တလန်ကိုပြန်ဆိုပြီးတော့သတင်းတွေမှာတွက်ထားသလိုဘာဆိုနာဘက်ကလည်းစောင်းရသီကာလမှာပဲသူ့ကိုတရားဝင်စာချုပ်ချုပ်ဆိုမယ်ဆိုပြီးတော့နမေကျော် agent ဖြစ်တဲ့ Fabrizio ကဆိုထားတယ်တခါ PSG ဘက်ကိုကြည့်ရင် PSG ကသူတို့နီးပြ Thomas Tuchel ကို
ထုတ်ထားပေမဲ့တရားဝင်နီးပြအဖြစ်ပိုချက်တီနိုကိုမခန့်ရသေးဘူးဒါပေမဲ့ Fabrizio ရဲ့အဆိုအရပိုချက်တီနိုနဲ့ PSG ကြားမှာတရားဝင်လက်မှတ်ရေးထိုးသွားပြီဖြစ်လို့သူတို့ရဲ့နီးပြအစ်ကိုခန့်အပ်ပြီးဆိုတော့ပိုချက်တီနိုကသူစပြီးတော့ရောက်ပြီဆိုတော့လည်းသူ့ကိုခေါ်ပေးမဲ့ကစားသမားတွေအများကြီးကိုလည်းသူတောင်းဆိုထားတယ်ဒါပေမဲ့ Spa အသင်းမှာသူလောက်ခလာစာပေါင်8.5 တန်းထိထုတ်ပေးခံပြီးရတဲ့ဒီစာချုပ်ပါအချက်လက်ရ Spa ကသူ့ကိုယာဒုကထုတ်ထားပေမဲ့တောင်းလျှောက်ပေးနေရတာဗျာအဲ8.5 တန်းကတော့နောက်ဆုံးမှာ Spa အနေနဲ့ပေးစရာမလိုတော့ဘဲနဲ့အဆုံးသတ်သွားခဲ့ပြီဖြစ်ပါတယ်ပိုချက်တီနိုအနေနဲ့သူနီးပြဖြစ်လာတဲ့အချိန်မှာသူဦးစားပေးခေါ်ခြင်းတဲ့ကစားသမားတွေအများကြီးတဲ့မှာ Tottenham Hotspur ရဲ့ကွင်းလယ်ကစားသမား Dele Alli ကိုခေါ်ခြင်းနဲ့အဓိက Eriksen ထပ်ပို့ပြီးတော့ Ali ကိုခေါ်ခြင်းနဲ့ဆိုပြီးတော့သူပြောထားတယ်လီဗာပူးအသင်းရဲ့ကွင်းလယ်ကစားသမား Jorginho Wijnaldum ကသူ့ရဲ့အနာဂတ်နဲ့ပတ်သက်လို့တီးသေးချစဉ်းစားဆုံးဖြတ်ဖို့အချိန်တိုင်းတာတစ်ခုထိလိုအပ်တယ်လို့ပြောထားတယ်ဒါပေမဲ့ Wijnaldum ကမကြာခင်အချိန်တွင်းမှာပဲသူ့ရဲ့အနာဂတ်ကိုစဉ်းစားဆုံးဖြတ်သွားမယ်ရပ်ပိုင်းတွင်းမှာသူထုတ်ပြန်ကြေညာမယ်လို့ပြောထားပါတယ်လီဗာပူးအနေနဲ့ဟိုတနေ့က West Brom ကိုမထင်မှတ်ပဲတီးကျသွားတဲ့ပွဲဟာ Jurgen Klopp အတွက်တကယ်ကိုရေးပါတဲ့ပွဲမှာတီးကျတာပါဒီနေ့ရာသီတွင်းမှာလီဗာပူးအတွက်2020ခုနှစ်ကိုအိမ်ကွင်းရှုံးပွဲမရှိပရီးမီးယားလိမှာကစားနိုင်ခဲ့သလိုနောက်ဆုံး4ရာသီဇက်တိုက်အိမ်ကွင်းရှုံးပွဲမရှိပရီးမီးယားလိမှာကစားနိုင်ခဲ့ပေမဲ့ထိတ်က9မှတ်ဖြတ်ပြီးတော့ဥဆောင်ရမယ့်အခွင့်အရေးမရခဲ့ဘူးဒါပေမဲ့အဲ့ပွဲမှာထူးထူးဆန်းဆန်း Klopp ကို surprise လုပ်သွားသူကပစ်ဆန်ပါဆန်အလာဒရိုက်ဆိုပြီးနာမည်ကြီးတဲ့ဆန်လူဂျီမင်ကအဝေးကွင်းကလာပြီးတော့ Klopp ကို4ချိန်ရှင်းပြရမှာတပွဲနိုင်3ပွဲတည်နဲ့အကောင်းဆုံးတုံ့ပြန်နိုင်ခဲ့တာဖြစ်ပါတယ်။ဒီခါ Arsenal အသင်းကလည်းသူတို့ရဲ့ကွင်းလယ်ကစားမ Mesut Ozil ရဲ့လောက်ခလာစာကိုထပ်ပြီးမပေးခြင်းတဲ့အတွက်ကြောင့် Juventus ကိုလက်ကျန်6လမှာအငှားနဲ့ခေါ်ယူနိုင်တယ်ဆိုပြီးတော့ကန့်လန့်လိုက်ပါတယ်32နှစ်အရွယ်ရှိပြီဖြစ်တဲ့ Ozil ကိုယ်တိုင်ကရာသီကုန်မှာအသင်းကထွက်ခွာတော့မှာဖြစ်လို့ Juventus ကို Arsenal ကအငှားချပြီးတော့မင်းခေါ်မလားဆိုပြီးတော့ကန်လန်ထားတာပါ Juventus ကတော့အခုလောလောဆယ်မှာတုံ့ပြန်ထားခြင်းမရှိသေးဘူးလို့ဆိုပါတယ်တခါ Arsenal အသင်းရဲ့နောက်ခံကစားမဟောင်းတယောက်ဖြစ်တဲ့ Kieran Gill က Ozil အပါဝင်အရင်က Arsenal ကစားမဟောင်းတယောက်ဖြစ်တဲ့ Flamini နဲ့ပူးပေါင်းပြီးတော့မြောက်လန်ဒန်မှာရှိတဲ့ charity တွေတော်တော်များများကိုသူတို့လုပ်နေတယ် Kieran Gill ရဲ့ Ozil ရဲ့ Flamini ရဲ့ Arsenal အသင်းမှာတူတူရှိစဉ်ကတည်းကအရန်ကို close ဖြစ်ကြတဲ့သူတွေပါဒါကြောင့်မြောက်လန်ဒန်မှာ Christmas ကာလာတုန်းကလူကြီး4000ခန့်ကိုအစားအစာတွေဝေခဲ့တယ်အကူအညီတွေအများကြီးပေးခဲ့တယ်ဆိုပြီးတော့ report တွေမှာဖော်ပြထားပါတယ်Manchester City တို့ Bayern Munich တို့ခေါ်ဖို့လုပ်နေတဲ့ Lamptey ပေါ့ဗျာဒီကစားမလေးက Brighton ကနေအရန်ကိုနာမည်ကြီးနေပြီးတော့ဥရောပထိပ်တန်းကလပ်တွေကခေါ်ချင်နေတာပါသူ့ကို Brighton ကတော့ရောင်းချသွားမှာမဟုတ်ဘူးလေကြေညာထားပေမဲ့သူ့ကိုခေါ်ချင်တဲ့ကလပ်တွေကတော့စောင်းရသည့်ဈေးကွက်မှာကျိုးပန်းသွားပွဲရှိတယ် Brighton အသင်းရဲ့နီးပြ Graham Potter ကတော့သူတို့ရဲ့ကစားမကိုရောင်းထုတ်ဖို့အစီအစဉ်မရှိဘူးလို့ဆိုပါတယ်က Manchester United အသင်းကတော့ Bayern Munich ရဲ့နောက်ခံလူ David Alaba ကိုခေါ်ဖို့အစီအစဉ်မရှိတော့ဘူးလို့ဆိုလိုက်တယ်အလွတ်ပြောင်းရွှေ့ခြင်းကြောင့်သူတို့ခေါ်ခြင်းပင်မဲ့ကစားမရဲ့လောက်ခလာစာယူရို30ကိုကလပ်သင်းကပေးဖို့လည်းအစီအစဉ်မရှိတာကြောင့် David Alaba ကိုခေါ်မဲ့ race ကနေသူတို့ထွက်သွားပြီဆိုပြီးတော့ Solskjaer ကပြောခဲ့တာပါ Manchester United အနေနဲ့စောင်းရာသီဈေးကွက်ပြန်ဖွင့်လာတော့မယ့်အချိန်မှာ Juventus ရဲ့တိုက်စစ်မှု Paulo Dybala ကိုခေါ်ခြင်းတယ်လို့သတင်းပြန်ထွက်လာတယ်ဂိုးတော်ကွန်အပါဝင် Eurosport နဲ့အီတလီက Tutto Sport သတင်းစာတွေရဲ့အဆိုအရ United အသင်းကဒီဘာလာရဲ့ agent ဖြစ်သူနဲ့တကြောပြန်ဆက်သွယ်လာတယ်လို့ဆိုပါတယ်ဒီဘာလာကိုယ်တိုင်ကစီးရီးမှာကစားကွင်းမရဘဲရုန်းကန်နေရတာကြောင့်အသင်းကထွက်ခွာဖို့လုပ်နေတဲ့အတွက်ကြောင့် Paulo Dybala ကို Manchester United မှာပြန်တွေ့နိုင်ပွဲရှိတဲ့အခွင့်အရေးတွေပေါ်လာတာပါဒီချိန်မှာပဲ United အသင်းရဲ့လူငယ်တောင်ပံကစားမ Daniel James ကတော့လက်ရှိအနေထားအရကစားကွင်းမရတဲ့ဒီသင်းကနေအငှားထွက်ကစားရပွဲရှိတယ်သူ့ကို West Brom တို့ Leeds United တို့ West Ham အပါဝင်ကလပ်သင်း၄သင်းလောက်ကခေါ်ခြင်းတယ်ဆိုတော့သူကိုယ်တိုင်ကလည်းသူ့ရဲ့အနာဂတ်ကိုစဉ်းစားနေတယ်အခုနောက်ပိုင်းမှာဆိုရှာကသူ့ကိုအတိုင်းအတာတစ်ခုထိပြန်သုံးနေပေမဲ့လက်ရှိအနေထားအရကစားကွင်းရဖို့အရန်ခက်ခဲနေတဲ့အခြေအနေကြောင့်ဆောင်းရာသီဈေးကွက်မှာ Manchester United ကိုဆွန့်ခွတ်သွားပွဲရှိတယ်လို့ဆိုလိုက်ပါတယ်ချိန်နဲ့မှာပဲ Chelsea အသင်းရဲ့ကွင်းလေကစားမ Mason Mount ကArsenal ကိုသူတို့ရှုံးသွားတဲ့ပွဲမှာကစားသမားတွေနဲ့ဒါကိုသင်ခန်းစာကောင်းကောင်းယူရမယ်လို့ပြောလိုက်တယ်အဲ့ပွဲမှာ Arsenal အသင်းက Chelsea ကို3ဂိုးပြတ်ထိနိုင်ပြီးတော့မှ Chelsea ကတကိုးပြန်သွင်းပြီးတော့3ဂိုးနဲ့ရှုံးခဲ့တယ် Mason Mount ကကျွန်တော်တို့အသင်းရဲ့ပထမပိုင်းကစားပုံအပါဝင်တပွဲလုံးစွမ်းဆောင်ရည်ကတော်တော်ကိုမေးခွန်းထုတ်စရာပါကစားသမားတွေအတွက်ဒီလိုမျိုးခက်ခဲတဲ့ lesson ကိုရယူပြီးနောက်ပွဲစဉ်တွေမှာဒီတက်ပိုကွာအောင်စူးစမ်းရမယ်ဆိုပြီးတော့သူကအသင်းပေါ်တွေအားလုံးကိုတိုက်တွန်းလိုက်ပါတယ်ချိန်ထဲမှာပဲ Chelsea အသင်းကလိုချင်နေတဲ့ West Ham ရဲ့ကွင်းလေကစားမDeclan Rice ကို David Moyes ကတော့ရောင်းချမှာမဟုတ်ဘူးအသင်းမှာဆက်ပြီးတော့ထိမ့်သိမ်းထားဖို့လိုချင်တယ်လို့ဆိုပါတယ် Rice ကိုယ်တိုင်ကအသင်းကပြောင်းချင်နေပေမဲ့ West Ham ကသူ့ကို9နှစ်သက်တမ်းတို့စာချုပ်ချုပ်ဆိုဖို့ကြိုးစားနေရပါသူတို့အနေနဲ့စာချုပ်တစ်ကိုချုပ်ဆိုနိုင်ဖို့
မျှော်လင့်နေဆိုပြီးတော့ David Moyes ကဆိုထားတဲ့ Duncan Rice ကိုယ်တိုင်က2014ခုနှစ်ကနေလက်ရှိချိန်ထိ West Ham မှာခြေစွမ်းပြရင်ကထိပ်တန်းအဆင့်ကစားမတစ်ယောက်ဖြစ်လာတဲ့သူကိုသူ့ရဲ့အသင်းကတော့ဆက်ပြီးထိန်းသွားနိုင်မယ်လို့ဆိုပါတယ်။ဒါက Tottenham Hotspur ရဲ့နီးပြ Jose Mourinho ကတော့ဟိုတနေ့က Wolverhampton နဲ့တေးကြတဲ့ပွဲမှာသူတို့အသင်းရဲ့ကစားပုံကိုဝေဖန်ကြတဲ့မီဒီယာတွေဘောလုံးသုံးသက်သူတွေကိုပြန်တုံ့ပြန်လိုက်တာကကျွန်တော်တို့ကစားပုံဟာပြောင်းလဲသွားမှာမဟုတ်ဘူး။ဒါပေမဲ့ဒီပွဲမှာတော့ကျွန်တော်ကစားမတွေရဲ့လိုအပ်ချက်တွေအများကြီးရှိတယ်။ကစားမတွေဟာအနိုင်ရလို့စိတ်ကင်းမဲ့နေတယ်။ခက်ခဲတဲ့ပွဲကိုဖျက်ဆီးခဲ့ရတာလို့ပြောခဲ့ပြီးတော့ Mourinho ကတော့သူ့ရဲ့ကစားကွက်နဲ့ပတ်သက်လို့တော့ကာကွယ်ပြောဆိုမှုတွေပြုလုပ်ခဲ့တယ်။ချိန်နဲ့မှာပဲစပါးအနေနဲ့ဖန်တီးမှုပိုင်းတွေလိုအပ်နေတဲ့ချိန်သူတို့ရဲ့ကစားမဟောင်း Christian Eriksen ကိုပြန်ခေါ်ပွဲရှိတယ်လို့ဆိုပါတယ်။ Eriksen ကအင်တာမှာနေရာမရလို့အသင်းကထွက်ခွာဖို့လုပ်တဲ့အချိန်အင်တာမီလန်ကိုကမ်းလှမ်းပွဲရှိတယ်။ဒါပေမဲ့ခက်တာကအင်တာမီလန်ကသူတို့စာချုပ်ချုပ်ဆိုထားတဲ့ကစားမကိုပေါင်32တန်အထိအနည်းဆုံးလိုရှိတာကြောင့် Tottenham Hotspur အနေနဲ့ခက်ခဲခေါ်ယူရပွဲရှိတာပါ။ Manchester City ကလည်း Eric Garcia များထွက်ခွာသွားခဲ့ရင်လည်းခံစစ်မှာလုံလောက်တဲ့ခံစစ်အရေးအတွက်ရှိတယ်လို့ဆိုလိုက်ပါတယ်။လက်ရှိမှာတော့ City က Eric Garcia, John Stones နဲ့ Emerick Laporte အပြင် Nathan Ake ပါကစားနိုင်လို့ဘိုးနောက်ခံလူ၄ယောက်ထိရှိတဲ့အတွက်ကြောင့် Eric Garcia ထွက်သွားရင်တော့သူ့နေရာမှာအစားထိုးဖို့လိုအပ်မှာမဟုတ်ဘူးလို့ဖတ်ကွာဒီယိုလာကပြောခဲ့တာပါ။ချိန်နဲ့မှာပဲ Man City အနေနဲ့ဒီနေ့ရာသီမှာ Sergio Aguero ကိုပွဲထွက်ကစားခွင့်ရဖို့ကလာမယ့် FA Cup ပွဲစဉ်မှာဖြစ်လိမ့်မယ်လို့ဆိုလိုက်ပါတယ်။ Aguero ပုံစံကကြက်ခိုင်မှုပြေးဝမှုမရှိလို့ဂိမ်းပိုင်ဂိမ်းစောင့်နေရတဲ့အချိန်မှာအလင်းစလိုသုံးသွားမှာမဟုတ်ဘဲနဲ့သူ့ရဲ့ဒဏ်ရာကိုသတိထားနိုင်ရမယ်လို့ Guardiola ကဆိုထားတာပါ။ခါ Atletico Madrid ကလည်း Diego Costa ကိုဆုံးရှုံးရပွဲရှိတယ်။ Costa ဟာရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်လို့သူ့အနေနဲ့အသင်းကထွက်ခွာတော့မှာဖြစ်လို့ဇန်နဝါရီကာလမှာပဲအသင်းကထွက်ခွာခွင့်တောင်းထားတယ်။ Fabrizio ရဲ့အဆိုအရ32နှစ်ရှိတဲ့ကစားမက Premier League ကိုတကြောပြန်လာပွဲရှိတယ်လို့သတင်းတွေမှာဖော်ပြထားပြီးတော့အသင်းကထွက်ခွာခွင့်တောင်းဆိုထားတာလည်းဖြစ်ပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေကြရှင်တော့ UK Matchday ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျာ